မင်္ဂလာပါရှင်ကွန်ပျူတာကွင်းကွန်ပျူတာထွေးနည်းစံနာမှာကြိုဆိုပါရရှင်ကျွန်မကတော့ဒီနေ့ညီမလေးတယောက်မြင်ထားတဲ့ဒီ Excel သင်ခန်းစာလေးပေါ့နော်အခြားလူတွေလည်းကြည့်လို့ရအောင်ဒီသိရှိနားလည်အောင် share နေပေးသားမှာပဲဖြစ်ပါတယ်အဲ့တော့ Excel နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးကိုစပြီးတော့ကြည့်လိုက်ကြရအောင်အဲ့တော့ညီမလေးတယောက်ကပါမေးထားလဲဆိုတော့သူ့ရဲ့ဒီ data စာရင်းမှာဒီအဝင်အထွက်စာရင်းလေးတွေကိုတည်တက်နေရေးထားတယ်အဲ့ဒါကို total ပေါင်းခြင်းနဲ့ပေါ့နော်ပေါင်းခြင်းနဲ့ဆိုလို့ရှိရင်ဘယ်လို formula သုံးရမလဲဆိုပြီးတော့မိထားပါတယ်ရှင်ဒါလေးကိုတစ်ချက်ကအခြားသူတွေလည်းသိရအောင်နားလည်အောင်တစ်ချက်ကသင်ခန်းစာ video file လေးတစ်ခုကိုပြုလုပ်ပြီးတော့ share ပေးသားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့အရင်ဆုံး Excel မှာဒီအဝင်အထွက်စာရင်းတွေကိုကိုကရောပြီးတော့ထည့်ထားတယ်အဲ့ဒီရောထည့်ထားတဲ့စာရင်းတွေကမှအဝင် total တွေကိုလိုချင်တယ်အထွက် total တွေကိုလိုချင်တယ်အဲ့ဒါဆိုရင်ဘယ်လို formula လေးသုံးရမလဲဘာလေးသိထားရမလဲဆိုတာကိုဆက်ပြီးတော့ကြည့်လိုက်ကြရအောင်နော် Okay ဒါဆိုလို့ရှိရင်တော့တကယ်လို့ဒီမှာအဝင်စာရင်းတွေအထွက်စာရင်းတွေကိုတကယ်လို့ထည့်တဲ့အခါမှာတော့ဥပမာလွတ်တဲ့နေရာမှာတကယ်ကဒီမှာ200လို့ထည့်လိုက်တယ်ဆိုလို့ရှိရင်တော့သူကဒီမှာ200ဆိုပြီးတော့ရိုးရိုးပဲ positive number ပြနေလိမ့်မယ် minus 200ဆိုလို့ရှိရင်တော့ဒီမှာ minus ဒီလိုမျိုးအနှုတ်ပေါ့နော်အနှုတ်200ဆိုပြီးဒီလိုလေးပြနေတယ်အဲ့တော့ကိုက negative sign လေးကိုဒီလိုမျိုးအနီရောင်လေးနဲ့ပေါ့နော်အနီရောင်လေးနဲ့ခွဲရှားပြီးတော့တိတက်မြင်လိုက်တာနဲ့တန်းကနေအဝင်စင်းအထွက်စင်းလေးတွေကိုတန်းပြီးတော့ရှယ်လို့တိတာစီခြင်းနဲ့ဆိုလို့ရှိရင်တော့တချို့လုပ်ပေးရမယ့်အချက်ကလေးရှိပါတယ်အဲ့ဒါကဘာလဲဆိုတော့တချို့အရင်ဆုံးဒီခေါင်းစဉ်ပေါ့နော်ဒီ column B ကိုတစ်ချက်နေလိုက်ပါအဝင်အထွက်စင်း column တစ်ခုလုံးဆက်လက်ပေးလိုက်ပါအဲ့ဒီဆက်လက်ပေးပြီးသားပြီဆိုရင်တော့ number group တွေကနေပြီးတော့ဒီအောက်တော့မြားလေးပေါ့နော်တကယ်တော့ဒါလေးကို setting လို့ခေါ်တယ်အသေးစိတ်ပြင်လို့ရလို့ပေါ့နော်အဲ့တော့ number group တွေကဒီ format number format ဆိုတဲ့ခေါင်းစဉ်နော်အဲ့အများလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရဆိုတော့ဒီ number group တွေကနေပြီးတော့မှ number group တွေကနေပြီးတော့မှကျတို့ဒီမှာnumber ပေါ့နော်အဲ့ number တွေကမှကျတို့ဘာလေးရွေးရမလဲဆိုတော့ဒီမှာတစ်ချက်ကလေးကြည့်လိုက်ပါဒီနေရာမှာဆိုလို့ရှိရင်သူကဒီမှာ negative number ဆိုပြီးတော့ပြတယ်အဲ့တော့အဲ့ negative number ဆိုတဲ့နေရာလေးမှာတကယ်တော့ကအနှုတ်ဆိုင်းကိုဘယ်လိုလေးပြခြင်းလဲဆိုတာကိုတကယ်တော့ရွေးလို့ရပါတယ်နော်Okay ဒါဆိုလို့ရှိရင်ဒီမှာအနှုတ်ပေါ့နော်အနှုတ်ဒီမှာ1 2 3ပေါ့နော်ဒါလေးရွေးလိုက်မယ်ဆိုရင်တော့ကိုရိုက်လိုက်တဲ့ negative number ရဲ့ရှေ့မှာအနှုတ်ဆိုင်းလေးပြမယ်ဒါမှမဟုတ်အနီရောင်လေးနဲ့ပြခြင်းလားဒါမှမဟုတ်ဒီအနက်ရောင်ဒီစလုံးလေးကိုပဲဝင်ဆက်ဝင်ပိတ်လေးနဲ့ပြခြင်းလားပေါ့နော်လုံးဝမှသိတာထင်ရှားစေခြင်းနဲ့ဆိုလို့ရှိရင်လည်းဒီအောက်ဆုံးဟာလေးလည်းရွေးလို့ရတယ်သူကအနီရောင်လေးဖြစ်တယ်ဝင်ဆက်ဝင်ပိတ်လေးလည်းဖြစ်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးဟာလေးကိုရွေးလိုက်မယ်ဆိုလို့ရှိရင်တော့တကယ်တော့ okay ပေးလိုက်တယ်ဆိုရင်ဒီနေရာမှာစရင်ကိုရိုက်ထည့်ကြည့်မယ်ဟုတ်ပြီဒါဆိုရင် keyboard ဆိုတဲ့စရင်ကကျတော့အဝင်ကကျတော့ 50နဲ့3ခုဝင်ပါတယ်ပေါ့နော်ပြီးရင် mouse ကလည်းအဝင်က50ဝင်ပါတယ်ဟုတ်ပြီပြန်ပြီးတော့ထွက်မယ် keyboard ကဒီနေရာလေးမှာ10ခုပြန်ပြီးတော့ထွက်ပါမယ်ဆိုလို့ရှိရင်ထွက်တာဖြစ်တဲ့တစ်ချက်တော့ရိုးရိုး30ဆိုရိုက်လို့မရဘူးအနှုတ်30ဆိုပြီးတော့ရိုက်ပေးရပါမယ်ဒါဆိုရင်တော့ကိုရိုက်လိုက်တဲ့ negative sign ဒီအနီရောင်လေးနဲ့ဒီမှာဝင်ပိတ်လေးနဲ့ပေါ်နေတာကိုတွေ့ရပါလိမ့်မယ်เนาะနောက်တစ်ခုကတော့ဒီမှာ mouse ပေါ့เนาะ mouse ကလည်းအထွက်ဘယ်နှခုထွက်လဲအနှုတ်15ခုထွက်တယ်ပေါ့เนาะအဲ့တော့အထွက်စရင်းလေးကိုအနှုတ်ဆိုပြီးတော့15လို့ရေးလိုက်တယ်ဒါဆိုလို့ရှိရင်เนาะအနှုတ်သင်္ကေတဒီမှာလေဒီအနီရောင်စလုံးဒီဇိုင်းလေးနဲ့ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ပေါ့နော်အဲ့တော့ဒီထက်ကနေပြီးမှတကယ်တော့ကအဝင်စရင်တွေလိုချင်တယ်အထွက်စရင်တွေကိုလိုချင်တယ်ဒါဆိုရင်အဝင်စဉ်းစားကြည့်ရအောင်နော်အဝင်စရင်တွေဆိုလို့ရှိရင်တကယ်တော့က3ညအထက်ကြီးပါတယ်နော်အဝင်စရင်တွေဆိုလို့ရှိရင်3ညအထက်ကိုကြီးပါတယ်နော်ဒီမှာနော်အဝင်စရင်တွေဆိုရင်3ညအထက်ကြီးပါတယ်အထွက်စရင်တွေဆိုလို့ရှိရင်တော့3ညချက်ငယ်ပါတယ်เนาะဒါဆိုလို့ရှိရင်3ညတက်ကြီးတာကိုကျတော့ greater than 0ဆိုပြီးသတ်မှတ်လို့ရတယ်3ညအထက်ငယ်တယ်ဆိုလို့ရှိရင်တော့ less than 0ဆိုပြီးတော့သတ်မှတ်လို့ရတယ်3ညတက်ကြီးတယ်ဆိုရင် greater than 0ငယ်တယ်ဆိုရင် less than 0အဲ့ဒီချက်ကလေးကိုသိသွားပြီဆိုတာနဲ့တကယ်တော့အဖြေတွက်လို့ရပါပြီเนาะအဲဆိုရင်တကယ်တော့ဒီထဲကနေပြီးတော့မှအဝင်စင်းတွေစုစုပေါင်းရှာမယ်အထွက်စင်းတွေစုစုပေါင်းကိုတိတက်နေတွက်ကြည့်ကြမယ်เนาะ okay ဒါဆိုလို့ရှိရင်ဒီမှာအဝင်စင်းတွေဒီမှာရေးထားပြီးအထွက်စင်းရေးထားပြီဆိုတော့ကျုပ်တွက်လိုက်ရအောင်ညီမချင်း SUM sum IFA sum A ပေါ့နော်
rate နဲ့ rate မသိရင် criteria ကိုအရင်စဉ်းစားမယ် criteria ဒီဘယ်လိုလဲဆိုတော့3ညထက်ကြီးတော့အဲ့တော့3ညထက်ကြီးတဲ့ column ဒီဘယ် column ဆက်လက်မှတ်ပေးရမလဲဆိုတော့ကျွန်တော်ဒီ number ရေးထားတဲ့အဝင်အထွက်စရင် column ပေါ့နော် B column တစ်ခုလုံးဆက်လက်မှတ်လိုက်ပါ B column တစ်ခုလုံးကိုဆက်လက်မှတ်လိုက်မှသာလျှင်သူ့ရဲ့အောက်မှာထပ်ပြီးတော့ data တွေတိုးလာတယ်ဆိုလို့ရှိရင်အဖြေကပေါင်းပြီးသားဖြစ်သွားမယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့ B column ကိုဆက်လက်မှတ်တာမဟုတ်ဘဲနဲ့ဒီလိုလေးပဲဆက်လက်မှတ်တယ်ဆိုလို့ရှိရင်တော့ကျွန်တော်ထပ်ပြီးတော့ data တွေတိုးလာတဲ့အခါမှာစရင်ကပေါင်းပေးမှာမဟုတ်ပါဘူးเนาะဒါကြောင့်မလို့ကျွန်တော်တခါလဲdata ထပ်တိုးရဲဆိုရင်ပေါင်းလို့ကိုရအောင်ကျွန်တော် column တစ်ခုလုံးကိုဆက်လက်မှတ်ပေးလိုက်ပါမယ်ရှင်ပြီးတော့ရင်တော့ comma တစ်ချက်ကလေးနှိပ်ပါနှိပ်ပြီးတော့ရင်တော့ဒီမှာ criteria ကဘယ်သူ့ကိုလိုချင်တာလဲဆိုတော့3ညထက်ကြီးတော့အဲ့တော့ let greater than 0ဖြစ်တဲ့အတွက် greater than 0ဒီစာသားဖြစ်ပါတယ်စာသားဖြစ်တဲ့အတွက်ကျွန်တော်ကမျက်တောင်အဖွင့်အပိတ်လေးထဲမှာအမြဲတမ်းထည့်ပေးရပါမယ်เนาะformula ထဲမှာရေးတဲ့စာသားမှတ်တဲ့မျက်တောင်အဖွင့်အပိတ်လေးနဲ့ကျွန်တော်ထည့်ပေးရပါတယ်เนาะအဲ့တော့ double quotation လို့ခေါ်ပါတယ်အဲ့နှစ်ခုထဲမှာကျွန်တော်ထည့်ပေးပါပြီးတော့ရင်တော့ comma လေးကိုနှိပ်ချလိုက်ပါပေါင်းမဲ့ column 3ညအထက်ကြီးပြီးတော့ပေါင်းမဲ့ column ဒီဘယ် column လဲRate ဆိုတဲ့ column ဒီဘယ် column လဲဆိုတော့ B column ပဲဖြစ်ပါတယ်။ဒါကြောင့်မလို့ rate ဒီဘယ်လိုလဲဆိုတော့ B column တဲက criteria ဒီ3ညအထက်ကြီးတော့ rate ဒီဘယ်လိုလဲဆိုတော့အဲ့ဒီထဲမှာရှိတဲ့ total စုစုပေါင်းရှာခြင်းပဲဖြစ်တယ်။ဒါဆိုရင်ရသွားပါပြီအဖြေလေးကခွင့်ပိတ်အနာခောက်ချလိုက်ပါဒီမှာ103ပါเนาะအဲ့ဒီမှာ53ရဲ့50ပေါင်း103မှန်ပါတယ်เนาะအဝင်စရင်းလေးရပါပြီဒီမြချင်းအထွက်စရင်းလေးကိုရှာမယ် SEM SAM IFA SAM8 rate ဒီဘယ် column လဲဆိုတော့ B column ကြီးမှာ comma အဲ့တော့မျက်တောင်အဖွင့်ပိတ်လေးနဲ့ less than 0လို့လိုက်ရိုက်ချက်ပေးပါပြီးမျက်တောင်လေးပိတ်ပါ comma Rate ဒီဘယ် column လဲ B column လေးပါခွင့်လေးပိတ်အနာလေးခောက်ချလိုက်ဒါဆိုရင်ဒီမှာ30ဒီမှာ25ဒီမှာ25ဆိုပြီးတော့အထွက်စင်းစုစုပေါင်းကိုရရှိသွားပါလိမ့်မယ်ရှင်အဲ့တော့ဒီထက်ကနေပြီးတော့ကျွန်တော်ထပ်ပြီးတော့ data စင်းတိုးတယ်ဆိုပါစို့เนาะ data စင်းတိုးမယ်ဥပမာကျွန်တော်တို့ဒီkeyboard ပေါ့နော် KEY keyboard ထပ်တိုးရလားထပ်တိုးတာ30ထပ်တိုးတယ်ဆိုလို့ရှိရင်ဒီမှာအဝင်စင်းမှာကျွန်တော်ပြသွားမယ်နော် KEY keyboard ဟုတ်ပြီဒီတစ်ခါကျ15ခုရော့သွားပါတယ်ပေါ့နော်အနှုတ်15လို့ရေးပေးပါအနာခောက်ချလိုက်ပါဒါဆိုရင်တော့အထွက်စင်းဆိုပြီးတော့ဒီမှာတိုးလာတာကိုတွေ့ရပါလိမ့်မယ်အဝင်စင်းစုစုပေါင်းအထွက်စင်းနဲ့စုစုပေါင်းကိုရောပြီးတော့တွင်ထားတယ်အဲ့ဒီတွင်ထားတဲ့ထဲကမှခွဲထုတ်ပြီးတော့အဝင်သီးသက်အထွက်သီးသက်သုံးကျင်တယ်ဆိုလို့ရှိရင်တော့ဒီ formula လေးနဲ့သုံးပြီးလို့ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်เนาะဒီသင်ခန်းစာဗီဒီယိုလေးကမိမိတဲ့အကျိုးတစုံတရာရှိတယ်ဆိုရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတို့လည်းသိရအောင်ပညာဒါနအနေနဲ့ sharing လုပ်ပေးပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေ